How to create effective content? What? So now, could you ma? Data, quality, title, that's really interesting. So now, content ni ada drama yang kita jawab ni. Now, create lalu ni jangan ni. Nama tu curi-curi sih ni. Bahasa baru saya yang memandu yang lulu. Nama. Ha, jangan te amler memandu yang dah mula yang nyai sih terlu. So now, dia lihat saja sih bila apa. So, tiba dah lulu ya, tiba dah lihat aku. Ma, aku lalu ni jah flow dah itu apa, no? Kerana lalu ni jah flow mesti u, same je ni asal lalu itu aku dah lihat, no? Suggestion pun je, no? So, permau tu apa hal itu tuh sih? Oh, mana reach ni? Ya, ya, dia aku post ni tuh tema. Tapi na page ni mana babi wah, no? Page ni tips ni dia orang itu jauh ke lebih, tahu tak? So, oh, mana reach gua? Ya, ya, ni tuh dia aku terpose atau ya orang tuh. Okay, kita post tu, temu mahu usul ni, ada cerita ni mahu baru tinggal. Post ni schedule soal dah boh, no schedule post ni lupa. Mula dah kajian jangan lupa. Terbesar schedule soal ada berani bacaan tim, berani bacaan tim, berani bacaan tim. Pemain itu, alam itu yang jangan lupa. Okay, no. Baru tu, awak ni risa, yang ini dah apa, yang ini dah guna alat juga barai. Face adaptasi pun lupa soal, face buat tipu lupa. Kajian jangan adaptasi ni bu, hanya jangan pergi aja. Bukan adaptasi dah jauh itu lusi. Kajian cici. Jadi saya lah post mending mana thale deh page mewah. Nampak apa post ni lah tu je. Ayah lah ruah reach ni jauh tau. Kalau kita dah siap, no. Kalau kita dah reach je. Namanya tetapi nak leh balas tu. Tuh mian leh. Kalau post itu hanya tinggal soalan. Lurah kita amah juga. Ayah mah. Kalau bahasa leh tu. Ati mungkin pihon tu ruah. Jaga organik tu pihon no. Ati mungkin pihon lujur ruah. Bahasa lujur leh tu. Nampak pihon cionya ni berlain tu macam arah tu. Thale ati pihon siap tu boleh kita arah bahasa. Apa no? So lo jenar lo, terus lah di terus memang agak, contohnya melubang edit yang tuan ni dah dengan ini sih, leh, mana? Ada tu tadi, ada tu buat buka iya, buat apa base itu baru, no share lo dah base sih, ada cara baru di lumi pose itu ni untuk yang, no, ada tu sih, no leka, terus baca di bolo le, jauh tuan ini pun pasti jenar kau sendiri yang lupa lo, terus, terus ni ada tu jauh ini sih. Kalau nak di diploma dah ni madu, kalau nak diploma ni madu, ni kita ada juga. Kuku nak kau jom ke buat mana kena. Kaca di jomnya itu, kalau ni ni ada kau yang new fit jema. Tapi apa macam ni macam tu ada juga. Ada kau bila macam ni apa je ni, orang dah ni temen yang suka kami kan orang ini, luaran luaran macam cerita. Kalau nak, kalau ni kau sih mau, adik kau ada apa belu le? Apa jom beli apa? Kau ni kau tu aje jisau aja kau sih lu beli apa? Di kalau apa dah luar, apa tu jodohan apa yang macam ni kalau lu beli apa? Di kah main type dia, kau ni yang ini je. Kalau mau tu yang ini apa yang ini, tapi pung ini apa, no. Post kah, kau ni tu beli ni ni ari. Pung ini tu mana? Kalau pung tu cakap ni ni di solusi, tu dia ini tu kau ni beli. Kalau kau ni buat jono, type dia tu cakap dia, kalau beli ni leh tu ada jono bawa, no. Kalau beli yang, kalau dulu siapa ni bawa, nampu dulu jono bawa sih. Asal ya sahaja, soal sama sih yang sahaja tu lah. Type dia beli jono bawa ni ari. Sabar lagi, kalau mana jenuh ya di Facebook ya post positif pun ya saya, kau ni lelame, kau ni lagi tak sih, sabar di lelame. Lame, kau ni ni sabar itu lah, kau pura kau dah ni. Jadi kalau dua test atas kali, kalau mana body test juga, apa tu sih? Oh, soal sama sih, sabar tu lah, bau belajar ni. Psikologi ya belajar ni, apa? Psikologi ya, user dia juga kau ni pun pergi belajar, sabar pun pergi, mah pergi, tungkai ni cari ni belajar sih. Tersekan ni tungkai ni jawab sih. 1-3 seconds，就是，哎，1-3 seconds，就是嘛，都我们说，说什么呢？啥子嘛片，哎，有啥，就是说，什么片，多玩，看一下，好不咯？刚才我讲了嘛，好了嘛，第一，啥子？所以说，那个呀，就是说，post不都是嘛，多点东西，就是说，post个啥些，一些一点嘛，么个，反正嘛，里面些嘞，西蒙那样嘛，就是我们这边的，西蒙那嘛，哎啥，啥比较明显的。 แล้วจำนวนซีโมเอาการชี้เดียวสาวมาสู้รู้ซีโมเอ่อพอมาชี้เนี่ยต้องจำลองชี้เนี่ยแท็กซี่ดีตู้เด็กเส้นวิญญาณเนี่ยแท็กซี่อย่างจีบีอาร์ยังมาดูซัมมารีปองเงินจีบีอาร์เอาเนาะอันนี้จีไรมาดูเส้นวิญญาณเส้นวิญญาณดูสักครั้งเอาเนาะซัมมารีปองเงินพี่อย่างจีเนี่ยอย่างจุดอ่ะจีโอ้จำนวนจำนวนเยอะมากเลยจำนวนดูตัวนั้นเนี่ยเบี้ยวอะไรสายเงินเต็มลุ่มยาวเลยเบี้ยวเลยเนาะคนนั้นยินดีคนนั้นยินดีก็เต็มลุ่มยาวเอาไปดูเต็มลุ่
Pardon the little beyond it, not go out. So, pay more on the Nimia Yiva, Diga Jamaica, Nimia Yiji, Nimia Yiji, Nimia Yiza Dome, even a chong with it. I'm not alone. Counting music, but one year I sat, don't jump me out of the world, two seven years at Yamji,
အဲ့ဒါမှရမှာပို့ဆိုးတယ် messenger ad လိုမျိုးဆိုရင် messenger ad ရတဲ့အတိုင်းပဲ square တပုံတိတိလေးထဲမှာပုံလေးကပြထားတယ်ပြီးရင်ဘယ်ဘက်ချမ်းမှာမှာကျွန်တော်ရခေါင်းစဉ်ကြီးအပါသေးရဘာခေါင်းစဉ်ကျွန်တော်ရလုပ်ငန်းနာမည်ကြီးပါသေးမလား page title ကြီးအပါသေးအဲ့အောင်မှာစာလေးကသုံးလုံးလေးလုံးတော့ပဲမြင်အောင်လုပ်ထားတာအဲ့လို AD မျိုးလာဆိုလို့ရှိရင်အဲ့သုံးလုံးလေးလုံးစကလုံးကလည်းသူဖက်ချင်တဲ့စကလုံးဖြစ်အောင်ကျွန်တော်စဉ်းစားရတယ်ဖြစ်လာအဲ့ဒါမှသူကဒီ AD ကိုဖွင့်မှာပေါ့ဖွင့်ပဲဖွင့်မှာကြော်အောင်ပေါ့အဲ့ဒါကြောင့်အဲ့ကိစ္စလေးကတော်တော်လေးအရေးပါတယ်ဒါကြောင့်ကျွန်တော်အနောက်မှာထားတဲ့စကလုံး main စကလုံးတွေအနောက်ရောက်နေတယ်ဆိုရင်ရှေ့ကိုပို့သိမ်းကျွန်တော်ပို့ရတယ်ဟုတ်တယ်နော် okay အဲ့လိုရှိတယ်နောက်ပြီးရင် post image ကိုသူနဲ့သက်ဆိုင်တဲ့ပုံမှန်သုံးပါလို့ပြောတာဒါကလည်းကျွန်တော် quality ဘိုင်းနဲ့လည်းကျွန်တော်တော်တော်သိခဲ့ပြီခုနကတော့ policy မှာလည်းပြောခဲ့ပြီကိုနဲ့မဆိုင်တဲ့ပုံသွားသုံးတာလက်မခံဘူး Facebook ကဟုတ်နော်ကိုနဲ့သက်ဆိုင်တဲ့ပုံမှာဆိုသူနဲ့သက်ဆိုင်တဲ့ပုံမှာဆိုအဲဒါကြောင့် post မှာပါတဲ့အကြောင်းအရာကန့်ညီပုံမှန်ဖြစ်ဖို့လိုတယ်အဲ့လိုမှကျွန်တော်ဘာဖြစ်မလဲ post ရဲ့ quality ကိုတက်မှာကျွန်တော် post ဆံမှာ quality ရှိရယ်နော် post quality တက်မှာ post က engagement ရမှာဟုတ်နော်အဲ့ဒါလည်းအရေးကြီးတယ် post quality တက်ခြင်းအပြင်လည်းဘာ quality တက်မှာလဲကျွန်တော် page quality တက်မှာပေါ့နော်အဲ့ဒါကြောင့်မလို့ဒါပဲနောက်တစ်ခုကတော့သူကကိုရဲတဲ့ပုံရင်ဆိုလို့ရှိရင်တော့ကျွန်တော်ရတယ်။ကိုရဲတဲ့ပုံလေးလို့များသောဖြင့်သုံးပေး။အဲတော့မသုံးနိုင်တော့ကျွန်တော်အက်ဒစ်လုပ်ပါဗျာ။အတိအကျတော့သူကသုံးနေချင်တာကသူကိုရဲတဲ့တဲ့ပုံမျိုးလေးကိုသုံးနေချင်တာလေ။ဒီလိုကအော်နော်။ဒါလေးတစ်ချက်ကျွန်တော်သိထားဖို့လိုတယ်။နောက်ပြီးသားရင်ပါလေ။ quality image ဖြစ်အောင်အမြင်နဲ့လှုပ်ဆောင်ရမယ်လို့ပြောထားတယ်။ quality image ဆိုတဲ့အကြောင်းကိုလည်းကျွန်တော်ခဏခဏကြားခဲ့ပြီးနော်။ခဏခဏလည်းရှင်းပြခဲ့ပြီးအဲ့တော့ image ကို quality image ဖြစ်အောင်လုပ်quality ကောင်းတဲ့ပုံဆိုတာကတည်းကကျွန်တော်ဒီမှာလည်းရေးပြထားရအောင် Facebook community ဆက်နက်လက်ခံတဲ့အမျိုးအစားနဲ့ပုံရဲ့အရေးသေးကိုဆိုလိုတာเนาะဟိုလိုဒီ secondary site ကြီးအရင်ကြည့်အောင်လို့ pixel ကြီးကို 4K pixel ကြီးကိုပြောချင်တာမဟုတ်ဘူးโอเคเนาะအဲဒါကြောင့်ဘာလဲခုနပြောရလေဟိုသွားပုံစံပြချင်နေဆိုရင်တော့မှသွားအနည်းကမပြနဲ့နောက်မျက်နှာလေးတော့မြင်အောင်ပြဆိုပုံစံမျိုးအဲ့ဒါ quality ခေါ်တာပဲအဲ့လိုမျိုး quality image ရှင်အောင်ကျွန်တော်လုပ်ဖို့လိုတယ်เนาะအဲ့ဒါလေးပဲဒါအရေးကြီးတယ်နော်သူတက်မှတ်တာမလားကျွန်တော်တို့တိရစ္ဆာန်တွေကိုညှိပန်းတဲ့ပုံစံမျိုးဖြစ်စင်းတယ်အဲ့မဖြစ်စင်းတဲ့အဲ့လိုပုံစံမျိုးလေးရှောင်ပေါ့အဲ့ဒါဆိုရင်ကျွန်တော်တို့ရဲ့ image က quality image ဖြစ်မှာပေါ့ okay နော်အဲ့အဲ့အမျိုးလေးနောက်တစ်ခါ post ဖို့တင်တော့မယ်ဆိုအခြေအုံကြည့်ပါလို့ပြောထားတယ်ဒါကဘာကိုပဲသွားပြောရလဲခုနက tips တွေမှာလည်းပါခဲ့ပြီးပြီနော်ဒါက content နဲ့ပတ်သက်လို့ပြန်ပြောရဖြစ်လို့ဒီဘက်အောင်ရောက်သွားတာ post ဖို့တင်မယ်အချိန်ကြည့်ဆိုတာပါလေကျွန်တော်တို့ရဲ့ page ကိုလူအများဆုံးကြည့်လေ့ကြည့်တာရှိတဲ့အချိန်ကျွန်တော်ရဲ့ဟိုဟာတွေပေါ့ဘယ်လိုခေါ်မလဲဒီ fan တွေပေါ့နော် page ကို like လုပ်တဲ့ follower တွေပေါ့နော်အဲ့ follower တွေတော်တော်များများကဒီမှာဟိုဟာဖြစ်နေတဲ့အချိန်နော်ဟိုဘယ်လိုခေါ်မလဲ page မှာဖြစ်နေတဲ့အချိန်ရှိနေတဲ့အချိန်အဲ့ဒါဘယ်မှာသွားကြည့်လဲ inside မှာသွားကြည့်ခိုင်းတာဟုတ်နော် page မသိခင်မှာဘာလို့ post မသိခင်မှာဘာလို့ခိုင်းနေလဲ page ရဲ့ post inside ကိုသွားကြည့်အဲ့မှာလူခွင့်များတဲ့အခြေုံကြည့်အဲကြည့်ပြီဆိုရင်ကျွန်တော်တို့ဘာလို့ဖို့လို့လဲအဲ့အချိန်တွေပဲနောက်ပိုင်း post ကိုသွားသွားတင်ပေါ့ဟုတ်နော်အဲ့နှစ်ပိုင်းတော့ရှိတယ်စဉ်းစားရမှာကျွန်တော်တို့က page ကတော်တော်လေးကိုဘယ်လိုကောင်းလဲ follower အားထားရတယ်ကျွန်တော် page ကနှစ်ပိုင်းရှင်တော့ follower အရင်အားထားတဲ့ page ရှိတယ် follower အားထားရတဲ့ page ရှိတယ်ဟုတ်နော်ပြန်စဉ်းစားကြည့်ဟို follower အားထားရတဲ့ page ဆိုလို့ရှိရင်အဲ့ follower ကျွန်တော်ကိူးဆက်ရမှာလို့ तू ကလာအိုလာအောင်ပါပဲဟုတ်လားအခုဥပမာပြောပြမယ်ကဲအခုဒီကာလမှာဆိုရင်ကျွန်တော်ကျမ်းမာရေးဌာနရဲ့ website follower အားထားရအောင်မှာဒီချိန်ရောက်တော့ကိုကြည့်ရတယ်လေမပြတ်မနေဟုတ်နော်သူက follower အားထားကြမလို့အဲ့အဲ့လိုမျိုးဆိုလို့ရှင်တော့ကျွန်တော်တို့ကကိုကြက်တဲ့ချိန်တင်ကိုယ့်အချိန်တခုတက်မှတ်ဒီချိန်ရောက်ဒီကိုစင်မှာတက်မှတ်လာအဲ့ဒါဆိုရင်ဒီချိန်ရောက်ဒီ follower လာမှာပဲအေးအဲ့လိုမှမဟုတ်ဘဲနဲ့ခုနကလောကိုက follower တွေဒါအားထားရဆိုလို့ရှင်တော့သူတို့ရှိတဲ့ချိန်လိုက်တယ်ဒါပဲဟုတ်မနော်အဲ့လိုပုံစံလေးကျွန်တော်စဉ်းစားအောင်နောက်တစ်ခုကဘာပြောချင်တာလဲဆိုရင် text ရဲ့တုံးတူစေတဲ့text tone ဆိုတာကသူတို့မှာ tone ဆိုတာရှိတယ်လူတွေမှာ voice tone ဆိုတာရှိမလား voice tone ပုံမူတည်ပြီးတော့သူ့ရဲ့စိတ်အနေစိတ်ထားเนาะသူ့ရဲ့အခုလက်ရှိဖြစ်နေတဲ့အခြေအနေကိုသုံးဖြတ်သုံးသပ်လို့ရတယ်လေအဲ့လိုပဲ text tone နဲ့တူစေဆိုလိုချင်တာကဥမာကြောင်ညာ post မှာဥမာပြောတာကြောင်ညာ post မှာရေးထားတဲ့စကားပြောဆိုပုံအသွားတာဒါခါကျရင်ကြောင်ညာ post မှာကျွန်တော်ကစာစကားနဲ့ရေးထားတယ်ဖြစ်ပါသည်ဖြစ်ပါ e လို့ဘာညာကူကเนาะဟိုစာရေးသားနဲ့ရေးထားတယ်ပြောတာစကားပြေပုံနဲ့စာရေးသားရေးတာအဲ့ဒါကိုပြန်ဖြေတဲ့အခါမျိုးကြလို့ရှိရင်ကျတော့ဟိုပြန်ကြည့်တဲ့အဖြစ်ရဲ့စကားလုံးမျိုးကဟိုတစ်မျိုးဖြစ်နေတာမျိုးနောက်တစ်ခုကဗျာအရှင်းဆုံးဥပမာပေးချင်တာက post မှာကတော့ service ဘလောက်ကောင်းကြောင်းပြောထားတယ်ဟုတ်လားအောက်မှာတယောက်ကမေးတဲ့ဟာကျတော့အကန့်လေးသွားပြီးဖြေတဲ့ negative feedback ပုံစံမျိုးဖြစ်စေတယ်ဟိုပြန်ကြည့်တာကတယောက်တစ်မျိုးဟောနော်အပေါ်က post ဈေးမှာပဲအခုလက်တလုံးမှာပဲသူဖြေခဲ့တာဟုတ်ခဲ့ပါရှင်တော့ဟုတ်ပြီနော်
ဟိုတခါကျရင်ကျွန်တော်ဖြည့်လိုက်တဲ့ဟာတွေမှာဟုတ်ကဲ့ပါခင်ဗျာတော့တယောက်တည်းမှာမျိုးစုံဖြစ်နေတာမျိုးဖြစ်လို့မရဘူးပေါ့ဟုတ်ကဲ့နော်အဲအဲ့ဒါမျိုးအဲ့လိုပုံစံမျိုးလည်းမဖြစ်ပါစေနဲ့ပေါ့အဲ့ဒါကျွန်တော် text တုံးကိုတူပါစေလို့ပြောတာဟုတ်ကဲ့နော်နောက်ပြီးရင်ဘာရှိလဲဆိုရင်content ထဲမှာ SEO ရဲ့ niche တွေပါပါစေတဲ့နောက်တစ်ခုကကြတော့ဟုတ်ကဲ့နော် SEO နည်းစနစ်ပါပါစေဆိုတာဒါလေးပုံမှန်အားဖြင့်ကျွန်တော်ကဒီအကြောင်းအရာတွေကိုဘယ်အချိန်မှပြောလို့ရှိသလဲဆိုရင်ကျွန်တော်ဒီဟိုပါ technique ဘိုင်းနဲ့အကုန်လုံးကျွန်တော်သင်ပြီးသွားပြီဆိုမှဒါကိုကျွန်တော်နောက်ဆုံးမှထည့်လေးရှိတာဒီအကြောင်းအရာကိုလေဒါပေမဲ့အခုကကျွန်တော်အရှိမထည့်လိုက်လို့ SEO အကြောင်းတော့ကျွန်တော်သိချာမသိသေးဘူးပေါ့ဒါပေမဲ့ Facebook နဲ့ပတ်သက်တယ်ဆိုလို့ရှိရင်တော့ဘာသိဖို့လိုလဲဆိုလို့ရှိရင်ဟို user တွေကအများစု share တဲ့စကားလုံးတွေ keyword တွေဒါတွေအကုန်လုံးကကျွန်တော်ရဲ့အခုဟုတ်ပါဘောပြောမယ်ဆို content ထဲမှာထည့်ရမယ်လို့ပြောချင်တာအဲ့ဒါကိုကျွန်တော် SEO အကြောင်းကောင်းကောင်းနားလည်ပြီဆိုတော့အချိန်ရောက်လို့ရှိရင်ပို့ပြီးတော့ရှင်းသွားလိမ့်မယ်ဟုတ်ပါတော့အဲ့တော့ကြော်ညာပို့ဆောင်ရေးထားတဲ့စာလိုက်ထဲမှာကျွန်တော်ရဲ့ product တွေကိုလူသိများဖို့เนาะလူအများကရှာဖွေလေးရှိတဲ့စကားလုံးလေးတွေဟုတ်ပါတော့အဲ့ဒီစကားလုံးမျိုးလေးတွေအများစုကျွန်တော်ကထည့်ရေးပေးရတယ် keyword လေးတွေထည့်ရေးပေးရတယ်အဲ့လိုထည့်ရေးပေးလိုက်လို့ရှိရင်ကျွန်တော် post ကဘာဖြစ်လဲဆိုတော့လူပို့ပြီးတော့လူများများရှိရောက်စေတယ်เนาะ keyword ကိုသုံးရတယ်အဲ့တော့ keyword သုံးတဲ့ဟာကျွန်တော် SEO ကြာရင်လည်းကောင်းကောင်းလေ့လာအောင်ပါဒါပေမဲ့ပို့စီလို့ရှိရင်ညာဥပမာကျွန်တော်တို့ကဟိုဖနက်နဲ့ပတ်သက်တဲ့အကြောင်းအရာရေးတယ်ဆိုကြပါဆိုဒါဆိုလို့ရှိရင်ဖနက်ဆိုတဲ့စကားလုံးမျိုးတွေကပောင်းပါအောင်မယ်ဒါ simple ကိုပြောရအောင်နော် simple စဉ်းစားလို့ရအဲ့ simple အသိတော်တော်စဉ်းကြည့်ပြီးအတခါဖနက်နဲ့ဖနက်မှာမှလူတော်တော်များပြောလို့ရှိတဲ့စကားလုံးမျိုးဝေါ်တာမျိုးပါအောင်ဥပမာပြကျွန်တော်က coffee နဲ့ပတ်သက်တာကြီးညာတယ် coffee ဆိုင်နဲ့ပတ်သက်တာကြီးညာတယ်ဆိုလို့ရှိရင် coffee နဲ့ပတ်သက်တဲ့အသုံးလုံးတွေအများကြီးရှိတယ်ဟို professional သုံးတဲ့အသုံးလုံးရှိမယ်ပုံမှန်တာမန် user အသုံးနဲ့အသုံးလုံးရှိမယ်။ကိုက professional လုံးဝဟိုဈေးရင်းကြီးရဲ့ copy ကိုကျင်ညာတယ်ပဲဖြားအောင်လူတိုင်းလူတိုင်းဒီ copy နဲ့ပတ်သက်တာကိုနားလည်တဲ့လူတိုင်းလူတိုင်းသိတဲ့စကားလုံးမျိုးလည်းပါမယ်။ဟုတ်နော်။ဟိုတခြားသော technical terms တွေလည်းပါမယ်။ဖြစ်နိုင်ရင် keyword တွေအများကြီးပါအောင်ကျွန်တော်ရေးထည့်အောင်။အဲ့လိုရေးလိုက်လို့ရှိရင်ဆိုကြပါစို့ coffee လို့ရှာရင်လည်းပြန်ဥပမာပြောပြရအောင်နော်။ copy လို့ရိုက်ရှာရင်လည်း post ကိုတွေ့ရမယ်။ cappuccino လို့ရှာရင်လည်းတွေ့ရမယ်။latte လို့ရှာရင်လည်းတွေ့ရမှာဆိုလို့ကျွန်တော်အဲ့လိုဖြစ်အောင်ရေးပေးရအဲ့တော့ keyword များများပေါအောင်တုံးပါ post စီရေးလို့ရှိရင်ဟုတ်ကဲ့နော်ဒါတော့တော်ရေးကြည့်ရအောင်နော်ရေးနေတယ်မှာနောက်တစ်ခါကျတော့ဘာလဲဆိုတော့ကျွန်တော်ဒီမှာပြောထားတဲ့အတိုင်းပဲ external link တွေကိုအတက်နိုင်ဆုံးရှောင်ပေးပါလို့ပြောထားတယ်ဒါကလည်းဘာကြောင့်လဲဆိုတော့ကျွန်တော်သိခဲ့ပြီးပြီနော်အဲ့တော့ Facebook ကတော့တခြားပြင်ပလင့်ရင်သွားတာမကြိုက်ဘူးလေဟုတ်နော်မကြိုက်တဲ့ခါကျတော့ဟိုဖြစ်နိုင်လို့ရှိရင် Facebook အချင်းချင်းမှာပဲလူပင်ပတ်တဲ့ link မျိုးကိုရတယ်ဒါပေမဲ့အစီအစံ link မျိုးတက်နိုင်တယ်များကျွန်တော်ရှောင်ပေးနော်ကို link မှာကိုထက်ကို website link မှာကိုထက်ရတယ်တခြား website link မျိုးများသောမှာသွားမထည့်နိုင်ဘူးနော်အဲ့ဒါမျိုးကိုလုပ်ပေးပါဒါ Facebook ကအဲ့ဒါမကြိုက်ဘူးနော်အဲ့ကြောင့်ကျွန်တော်ကဒီမှာကျွန်တော်ပို့ဆောင်ရေးတဲ့စာတိုင်းတွေမှာတခြား website ကိုမျိုးများ link နဲ့တက်နိုင်ဆုံးရှောင်တခြား website ကိုပြောတာနော်ကို website ဆိုရင်တော့ရတယ်ဒါမဲ့ကို website ဆိုတာကိုလည်းသိတယ်လို့ Facebook လည်းသိထားဖို့လိုတယ်အဲ့ဒါပါလေကျွန်တော်ရဲ့ about ထဲမှာလေ page နဲ့ပတ်သက်တဲ့ info ထဲမှာအဲ့ website က link ဖြစ်နေရမှာလေဟုတ်ကဲ့နော်အဲ့လိုပုံစံမျိုးကျွန်တော်ဖြည့်ရေးထားပါဒါလေးရှိတယ်နောက်တစ်ခါတော်တော်များများဟိုတိတ်မလုပ်တဲ့ချက်ကလေးတစ်ချက်ရှိတယ် image မှာ description အမြဲတမ်းထည့်ဖို့ဟုတ်နော်ကျွန်တော်ဒီ post မှာတပုံတင်လိုက်တယ်မလားတင်လိုက်ပြီဆိုအဲ့တပုံကိုကျွန်တော်ကဒီတိုင်းလေးပဲထားလိုက်တယ်လေပြီးတော့ဘာပဲလုပ်လဲ post မှာ text စီပဲကျွန်တော်သွားရေးကြတယ်ဒေတာမြင်နော်အဲအဲ့တော့အဲ့လိုမျိုးလုပ်မှာထက်ကျွန်တော်ကဘာကိုလုပ်စေချင်တယ်လဲဆိုလို့ရှိရင်အဲ့ image မှာ description ဆိုတာတသက်ထည့်ရနေရရှိတယ်လေသိရမလား image description image description အမြဲတမ်းထည့်တယ်နောက်တစ်ခါ image မှာဘာထည့်ဖို့လိုလဲ product tag အမြဲတမ်းတွဲပေးကျွန်တော်ဓာတ်ပုံမှာ product tag တွေတွဲလို့ရတယ်နော်ဒါလည်းကျွန်တော် post ကိုကောင်းကောင်းတင်တာကိုဟို post တင်တာကိုလေးလာပါလို့လည်းပြောခဲ့မှုပါတယ်အဲ့တော့အဲ့ post ကိုကောင်းကောင်းတင်တတ်တယ်ဆိုရင်အဲ့ဒါလည်းသိပြီးသား product tag တွေ့တာဟုတ်ပါနော်အဲ့တော့ tag လေးအများအတွဲကျွန်တော်တို့ကကြော်ညာတာတော့ဒီ product အကြောင်းကြော်ညာပဲမယ်ကျွန်တော်တို့မှာ other related product တွေရှိပါသေးတယ်ဆိုတာ user ကိုသိအောင်လုပ်ပြီးလုပ်ရတယ်အလွယ်ဆုံးနည်းလမ်းပေါ့ဟုတ်နော် product tag က image မှာလည်းတွေ့လို့ရတယ် post မှာလည်းတွေ့လို့ရတယ်ဟုတ်နော် post မှာလည်းကျွန်တော်သိပါတယ် post ကိုရေးတဲ့အချိန်မှာလည်းအောက်မှာ tag product ဆိုတဲ့ key လေးပါဟုတ်တယ်မလားအဲ့တော့တွေ့ပြီးဆိုရင်ကျွန်တော်တို့မှာရှိတဲ့ product လေးတွေဘယ် product ဆိုတာပြောရလဲ shop ထဲမှာထည့်ထားတဲ့ shop ထဲမှာထည့်ထားတဲ့ category ခံနေတဲ့ဟာလေးเนาะ product တစ်ခုချင်းတစ်ခုချင်းစီရဲ့ဟာလေးကိုတွဲပေးဒါဆိုလို့ရှိရင်သူကဒီဓာတ်ပုံကြည့်လို့ရှိရင်ပါမြင်မှာအောက်မှာကျွန်တော်တခြား product လေးတွေမြင်မယ်အ
product clean လည်း ပဲ ရောက် သွားမလဲ တခြားတော့ အဲ့ ကျွန်တော် ရဲ့ product other products တွေ အကြောင်း ရှိ ကို ရောက် သွားမယ် ဒါက ပါ တစ်ချက် နဲ့ ချက်သက် တာ ဟုတ် နော် နောက်တစ်ခါ image description အများ ထက် user က ဓာတ်ပုံ ဖွင့်ကြည့် ခဲ့ ရင် လဲ ဓာတ်ပုံ မှာ တွေ့ ရပဲ ထား တချို့ တွေ photo search လုပ် တယ် ဓာတ်ပုံ မှာ တွေ့ ခဲ့ ရယ် ဆို ရင် တော့ မှာ အဲ့ ဓာတ်ပုံ ရဲ့ အောက် မှာ description ပါ မယ် နော် အကြိမ် များ ကျွန်တော် တို့ က သူ ဓာတ် ကို ပြော ချင် တာ ရွယ် ချက် ရှိ တယ် အဲ့လို product အများကြီးကြော်ညာတဲ့ post မျိုးတွေ product တခုပဲကြော်ညာတဲ့ post ကလူရောက်တာပုံများတယ် engage ပိုတက်တယ်ပိုရောင်းရတယ် ဒါလည်း technique တစ်မျိုးပဲ ဒါသူ့ရဲ့ technique ပဲ စဉ်းစားကြည့်လေ overall လောက်ထားတဲ့ overall လောက်ထားတဲ့နော် ဒီ post ကြီးကိုသွားကြော်ညာလို့ အရန်ရောင်းကောင်းနေပါပြီဆိုလို့ရှိရင် ကျွန်တော် Facebook ကိုကြီးကြော်ညာတဲ့ post ပဲလွတ်မှာပေါ့ ဟုတ်တယ်မလား ချင်းချင်းလေး ဟောနော် အဲ့တော့အဲ့လိုမျိုးလေသွားရအောင်သွားလုပ်တယ် ချင်းပြောင်ပုံလေးအများကြီးနဲ့ဟို product tag ပုံစံမျိုးအများကြီးတွဲထားတဲ့ဟာမျိုး ပုံလေးအများကြီးကြော်ညာပုံလိုမျိုးကဖြစ်အောင်နည်းပြီးတော့တစ်ခုတည်းပဲကောင်းတာတော့ပုံတစ်ပုံနဲ့တုံးတာတော့အဲ့တစ်ပုံထဲမှာအဲ့ product တစ်ခုအကြောင်းပဲတရားရေးမယ်တက်ဆက်လည်း body text မှာ product အကြောင်းပဲတရားရေးမယ်ကျွန်ညာလိုက်လို့ရှိရင်ပို့ပြီးတော့ကောင်းတယ်အဲ့ဒါကြောင့်ကျွန်ညာ post လုံးမယ်ဆိုခဲ့ရင်အကြောင်းအရာတစ်ခုပဲဖြစ်နိုင်ရေးချူတာခြင်းနဲ့လူများသိခြင်းနဲ့ အဲ့လိုပြောကြတယ်အဲ့လိုထားပြီးဟုတ်နော်အဲ့တော့ပြောကြတယ်အဲ့လိုထားပြီးဟုတ်နော်အဲ့တော့ကျွန်တော်ဒီမှာလုတ်တဲ့နဲ့ post နဲ့ပတ်သက်လို့လုတ်တဲ့နဲ့အချက်ကလေးတွေမရေးတဲ့ဘူးဆိုရင်လည်းဒါလေးစဉ်းစားပြီးတော့ရေးပေါ့ဟုတ်တယ်မလားဒါလေးဒါထက်တဲ့နဲ့ဒါထက်တဲ့နဲ့ဆိုတော့အခုအချမ်းမြင်သိသွားပြီပဲအဲ့ဒါလေးစဉ်းစားပြီးတော့လုပ်ဟုတ်နော် ဒါဆိုလို့ရှိရင်ကျွန်တော်ထပ်ပြီးတော့ဘာအောင်ဆက်သွားမလဲအခုအကြောင်းအရာအကုန်လုံးသိလာပြီအခုအကြောင်းအရာအကုန်လုံးသိလာပြီဆိုရင်ကျွန်တော်ဘာလုပ်တော့မလဲ content body ပြီးလို့ရှိရင်ပါပါမယ် contact information ပါပါမယ်နော် contact information ပါပါမယ်အဲ့တော့
အဲ့အရာတွေကိုကျွန်တော်တို့ကဟို content ခုမှာတိုင်းနဲ့ဖွဲ့စီတာပထမဆုံးတိုက်တယ်လေဟုတ်တယ်မလားကျွန်တော်တို့တိုက်တယ်ဆိုဘယ်လိုရေးသင့်တယ်လဲခုန suggestion ပေးထားတာရှိတယ်ပါတယ်ပြန်ဟိုကြော်ဝိုင်းအောင်ပြန်ဖတ်ချင်တဲ့တိုက်တယ်ပြန်အောင်လုပ်လို့ပြောတယ်ဒါတော့အဲ့လိုတိုက်တယ်ပြန်အောင်ဘယ်လိုလုပ်မလဲတော့ကျွန်တော်စဉ်းစားမှာချက်ချက်က content ရဲ့ summary ထည့်လိုက်မယ်တိုက်တယ်အောက်မှာ summary တွဲမယ် summary ဆိုတော့ဝါတာလေးကိုပို့ပြီးတော့ရှင်းအောင်ကျွန်တော်လည်းအရင်တော့ဟိုစာရေးသံဦးတွေရေးခဲ့တယ်မလား summary ပေါ့ summary ဆိုတော့ပါလဲဆိုတော့အခု the whole content ကြီးရဲ့အကြောင်းအရာကိုဟုတ်နော်အောက်မှာရှိနေတဲ့စာရေးအားလုံးအစအဆုံးအကြောင်းအရာကိုထင်ဟပ်စေတဲ့အညွှန်းလေးကို summary လို့ကျွန်တော်အကြံပေးပြောတယ်သုံးလုံးကျန်တယ်ဟုတ်နော်အဲ့တော့ဒီဘောက3ချောင်း4ချောင်းလောက်ကိုဖတ်လိုက်တာနဲ့ post တစ်ခုလုံးမှာဒါတွေပါတယ်ဆိုတော့သိတော့ရေးရမည်ကို summary လို့ခေါ်အဲ့ဒါကြောင့်ကျွန်တော် summary လို့ပြောတာ content summary ဒါဆိုသူကဒါလေးဖတ်ကြည့်လိုက်တာနဲ့ဟုတ်ပြီဒါဆိုသူစိတ်ဝင်စားတဲ့ဟာလေးအောက်မှာဆက်ပါအောင်မှာပေါ့ဒါဆိုရင်သူအောက်ကိုဆက်ပြီးတော့ဖတ်မယ်လို့ကြည့်ရသွားစေတယ်အဲ့တော့ content summary လေးကိုဖွဲ့စည်းပြီးတော့တေချာရေးတင်အောင်လုပ်ရအောင်နော်။ဒီများရေးကြည့်လို့ပြောတာအဲ့ဒါကြောင့်ဟုတ်နော်။ summary ပုံစံရေးပြီးကြမှာ body မှာကြာရင်အစဆုံးရှင်းတော့ရေးပြီးပြီးလို့ရှင်နောက်ဆုံးမှာပါထားမယ် content information ချက်မယ်။ဟုတ်နော်။ပြီးတော့မှာပါလာမယ်။ other product tag တွေချက်။ဒါလည်းခုန suggestion မှာပါပြီးပြီ။နော် suggestion မှာဒါလည်းအကုန်လုံးကျွန်တော်ပြောပြီးပြီ။ဒါပေမဲ့ဘလို့ထပ်ပြီးတော့ဟိုအသေးစိတ်စဉ်းစားသင့်တယ်လဲဆိုတော့ဒီမှာပြောချင်တာဟုတ်နော်။ဒါလေးပါအောင်လို့တော့ပြီးဘယ်တော့ဒါ content ရဲ့ဖွဲ့စည်းပုံဟုတ်ပြီဒါဆိုလို့ရှိရင် content title တခုကိုဘယ်လိုပေးသင့်တယ်လဲခုနပြောပြီးလေကျွန်တော်တို့ကဟိုကြော်ဝိုင်းအောင်မှာဟိုပြန်ပြီးတော့လှည့်ကြည့်သင့်တယ်ပြန်ပြီးတော့ဟိုဖတ်ချင်တဲ့ခေါင်းစဉ်ဖြစ်အောင်လုပ်လို့ပြောတာဟုတ်နော်ဒါဆိုအဲ့တော့ဘယ်လိုလုပ်သင့်လဲပထမဆုံးကမဲခေါင်းဆောင်ဘုတ်တခုနဲ့ခေါင်းစဉ်ကိုရေးသားတဲ့ technique ရှိတယ်အချိန်လိုတွဲမှာတင်တာရို့တက်မြောက်ချင်သလားဟုတ်နော်အခြေအနေတွင်းမှာဒါကိုအောင်မြင်သွားရင်လည်းဟုတ်တယ်မလားလာဆိုတဲ့ခေါင်းစဉ်မျိုးလေးတွေ့ဘူးလိမ့်မယ်ဟုတ်နော်ဒါမှမဟုတ်လို့ရှင်လေအခုကျွန်တော်တို့ရဲ့ဒီဟောဘောတင့်နာတတ်တဲ့အသင်စဉ်သင်ဖြစ်နေပြီလားအသင်ပြင်ဆင်ပြီးပြီလားမေးတဲ့မေးခွန်းလေးနဲ့ခေါင်းစဉ်စတာတွေ့ဘူးရမလားဟုတ်နော်အဲ့တော့တစ်ခါကျရင်ကိုကဟိုကြော်ဝါသိရင်လည်းပြန်လဲကြည့်ရဆိုတာအဲ့လိုမျိုးဟိုကိုတစ်ခါကျရင်ကိုရွေးချယ်တဲ့ကိုရှာခြင်းနဲ့အကြောင်းအရာတစ်ခုနဲ့သူ့မေးတဲ့မေးခွန်းလေးနဲ့ kait သွားတာမျိုးလေးရှိတယ်အဲ့တော့ပြန်ပြန်လဲကြည့်ရမလားအဘကမေကွန်းရဲ့ဆောင်ဘုတ်မေကွန်းတော့မဟုတ်ခွဲတာခွဲရအောင်မေကွန်းဆောင်ဘုတ်တော့မေကွန်းပုံစံဒါမှမဟုတ်လို့ကျန်ဆောင်ဘုတ်တစ်ခုရဲ့ပုံစံနဲ့ခေါင်းစဉ်ကြီးလိုက်အမေးနဲ့လိုင်းလာမယ်ဒါမှမဟုတ်ကျန်ဆောင်ဘုတ်ပုံစံလေးနဲ့လိုင်းလာလေးလာကြည့်ပါနော်ပို့စီလေးလူလားပို့စီလေးလာကြည့်တာသူတို့ခေါင်းစဉ်ကလေးပေးတာလားဒါမေကွန်းခေါင်းစဉ်လားဒါဆောင်ဘုတ်ခေါင်းစဉ်လားဟုတ်ပြီနော်ဒါကြပါဆိုဟိုတင့်နာကအတွက်ကုညီရင်ကျွန်တော်တို့အစင်းစင်းရှိပါပြီလို့ဘာလို့ညာဒါဆိုသူ့လုပ်ငန်းဆောင်ဘုတ်ဖြစ်သွားပြီအဲ့ပုံစံမျိုးနဲ့လည်းရေးရမယ်လေရှိဟုတ်နော်ကျွန်တော်အမေးနဲ့ရေးရတာရှိတယ်။ဒါရေးပြီးအမေးစကားလုံးနဲ့ခေါင်းစဉ်ကိုရေးသားခြင်းဆိုတော့ကျွန်တော်ပြောတဲ့ပုံစံမျိုးပဲအမေးစကားလုံးလေးနဲ့ရေးလိုက်။မေကွန်းပုံစံဆောင်ဖို့ပုံစံနဲ့ရေးရမှာရှိတယ်။အမေးစကားလုံးနဲ့ရေးရမှာရှိတယ်။နော်။တလဲတို့လာတို့နော်အဲဒါကျွန်တော်မေကွန်း question တွေလေနော်အင်္ဂလိပ်လိုရေးရဆိုရင်အင်္ဂလိပ် word တွေရှိတာပဲဟုတ်လားမေကွန်း question ပုံစံမျိုးရှိ။အမျိုးနဲ့စားတယ်။နောက်တစ်ခါဘာရှိလဲ offer ပေးတဲ့အကြောင်းအရာနဲ့ခေါင်းစဉ်ကိုရေးသားခြင်းဆိုရှိတယ်။ကိုယ်တို့ over ပေးရလေဥမာကျတော့တင်တဲ့အောင်ဥမာပြောမယ်ကျွန်တော်အခုအစားဆုံးတက်လို့ရှိရင်ဟိုသူကြပါဆိုဒေါ်လာ2000လောက်ကျရတဲ့ဆိုတော့တင်တဲ့မျိုးအဲ့လိုမျိုးကျွန်တော်ကဟို scholarship ပေးတယ်50အကန့်တော့ဒါဆိုလို့ရှိရင်ဟို scholarship ပေးတဲ့ offer ကိုထိတ်ဆုံးမှခေါင်းစဉ်တင်ပြီးတော့ရေးမှာထက်เนาะအဲ့လိုရေးတာနဲ့အောက်ဆုံးကျမှဒီဟာကြီးကိုဟိုဒီ scholarship ဒီလောက် offer ရပါလိမ့်မယ်လူစိတ်ဝင်စားလေသိပြီသားဟုတ်လားမလားအပေါ်ဆုံးကလူက offer ကိုကြည့်ရလေဟုတ်နော်ဒေါ်လာ2500တက်တာစီမဲ့အခွင့်အရေးဆိုကြပါစို့ဟို2500ထားလိုက်အောင်ဒေါ်လာ250တက်တာစီမဲ့အခွင့်အရေးလို့ပဲစဉ်းစားကြည့်အောင်ဘာပဲဖြစ်လို့လူကတက်တာမယ်ဆိုရင်လည်းစိတ်ဝင်စားပါဘူးသူကုန်ကြတာဆိုကြပါစို့ဟိုဒေါ်လာ5000နေပါဖြစ်ကောင်းဖြစ်မှာတကယ်ကုန်ကြမှာဒေါ်လာ5000ဖြစ်ကောင်းဖြစ်မှာဒါပေမဲ့ရေးရပါတယ်ဒေါ်လာ250တက်တာစီမဲ့အခွင့်အရေးဘလိုပဲပြောတော့ तू ကစိတ်ဝင်စားပါတယ် तू ဖတ်ကြည့်လိုက်တယ်ဟာဒါမှ250ပဲသက်တာမှာဟိုပုံမှာတကယ်ပေးရမှာ5000 250ပဲရောက်မှာဟုတ်တယ်မလားအခါကျရင် तू ကတော့ယူချင်မှယူမှာပေါ့သို့တော်လည်းပါတယ်ဆိုဖတ်ဖြစ်သွားတယ် तू ရေးတဲ့ offer ကိုပြောချင်တယ်အဲ့တော့ offer ခေါင်းစဉ်လေးနဲ့မင်းမလေးနဲ့လည်းရေးနော်အဲ့လိုလေကျွန်တော်စဉ်းစားလို့ရတာလေးရှိတယ်နောက်တစ်ခါပါရှိတယ် post စခုလေးရဲ့အကြောင်းအရာကိုထင်ရစေမယ့်ခေါင်းစဉ်ပြန်ရေးလို့ပြောတာဒါကတော့တော်တော်များကြည့်တတ်တယ်ခေါင်းစဉ်ကိုကြည့်လိုက်တာနဲ့တစ်ခုလုံးအကြောင်းကိုခံမှန်းလို့ရတယ်အဲ့လိုခေါင်းစဉ်ပြောင်းကျွန်တော်ကြည့်ရအောင်ဟုတ်နော်ဒါ content title ကိုဒီလိုပေးဟုတ်နော်ဒါပေးတဲ့ဟိုရေးတင်တာမရေးတတ်ဘူးဆိုကြရင်ပေါ့ဗျာ
အခုဒီအရေးတွေကဘယ်မှာတွေ့သုံးလို့ရလဲဖိတ်ဆုံးမှာကိုယ့်ကိုပတ်စနယ်ပို့စင်ရင်လဲအင်္ဂလိပ်ညာသိချင်တယ်ဆိုတော့သုံးလို့ရတယ်ဟုတ်လားဒီရေးတဲ့နည်းလေးကိုပြောချင်တာပေါ့နော်အဲ့ဒါလေးနောက်တစ်ခါကွန်တန့်ရဲ့ဆမ်မရီရောဘယ်လိုရေးသင့်တယ်လဲတိုက်တယ်ပြီးဆမ်မရီလာတယ်လေဟုတ်လားမလားအဲ့တော့ကျွန်တော်ပြောထားတဲ့တိုက်တယ်ပြီးရင်ဘော်ဒီကိုဖတ်သိမ်းမဖတ်သိမ်းသုံးစက္က
ဲ့ဆိုရင်ကိုကျင်ညာတဲ့အကြောင်းအရာအတူတူနဲ့ treat me ရေးလို့ပြောတယ် summary ဆိုတဲ့ဘောကဒါပဲလေ body တစ်ခုလုံးရဲ့အကြောင်းအရာဒီ the whole test တစ်ခုလုံးရဲ့အကြောင်းအရာကိုချီချီမိမိလေးဖြစ်စေနိုင်တဲ့စကားလုံးမျိုးကိုသုံးပြီးတော့ကျွန်တော်ကအတူချုပ်ရေးရတယ်ဟုတ်နော်ပြီးတော့မှအောက်မှာကျွန်တော်အသေးစိတ်ဆက်ပြီးတော့ဖတ်ရှုရမ်းဆိုတဲ့ပုံစံမျိုးနဲ့ဆက်ပြီးတော့ခွဲမယ်ဟုတ်နော်အဲ့ summary ကိုအဲ့လိုမျိုးရေးချက်နော်တစ်ခုလုံးအတူချုပ်ရေးရစနစ်ကိုရေးချက်အဲ့ဒါဆိုလို့ရင်ပို့ပြီးတော့အဆင်ပြေတယ်ဟုတ်နော်အဲ့တစ်ချက်နောက်တစ်ချက်ကပါလေအသေးစိတ်ရှင်းပြတာမပါနဲ့ summary မှာ summary မှာအသေးစိတ်ရှင်းပြနေမှာတော့ user body ဆက်ဖတ်မလားမဖတ်တော့ဘူးလေဒီမှာသူသိသွားပြီလေဟုတ်နော်ဆိုကြပါစို့ဗျာဟိုပါပေါ့အဲဥမာအပြင်ပေါ့ဥမာအပြင်ပေါ့အခုကျွန်တော်တို့ဒီ post ရေးလိုက်တယ်ဟုတ်နော်တင့်လုပ်ငန်းကိုလူသိများစေအောင်ဘယ်လိုကောင်းလဲကြော်ညာနိုင်မဲ့နီးစနစ်များဆိုကြပါဆိုဗျာကျွန်တော် digital marketing ဆိုကြပါဆိုလူသိများအောင်ကြော်ညာစေနိုင်မဲ့နီးစနစ်များအချက်မှပါတယ်လို့ကျွန်တော်ညွှန်လိုက်တာဆက်မလေးပါနီးစနစ်ဒီအများကြီးပါတယ်လို့ပြောတာဒါမှအဲ့နီးစနစ်ကဘာလဲလို့မပြောတာသူသိချင်ပါလို့အောက်မှာဆက်ပြီးတော့ဖတ်တော့ဒီကအဓိကတော့ဖတ်အောင်ညွှန်တာပေါ့ဟုတ်ပြီနော်ခေါင်းစဉ်လေးတော့ပဲပေးမယ်အောက်ကညွှန်မယ်အဲ့လိုပုံစံမျိုးကျွန်တော်ကြည့်ပါအဲ့တော့အသေးစိတ်ချင်းများမပါရအောင်ကွန်နက်ဆန်မလေးပါစီရတော့ကျွန်တော်ဒါအစဆုံးတော့ခေါင်းစဉ်ပြီးတော့တပတ်လုံးကြီးမှာပဲเนาะရေးတာဒါပေမဲ့ရေးတဲ့နေမှာခဏလေးခဏခွဲလိုက်ခေါင်းစဉ်လေးပြီးသွားပြီဆိုတော့ summary လေးကိုပြလို့ရေးလိုက်မယ်ဟုတ်ပြီရေးပြီးသွားပြီဆိုတော့ဘာရေးတော့ခုနကပြော body တွေရေးပြီဟုတ်နော် content body ရေးတော့ကျွန်တော်ရဲ့အကြောင်းအရာအသေးလေးရှင်းပြပြီးအမှရှင်းပြအေးစစ်စစ်ဟုတ်နော်ဘာလို့သူဒီစင်းကြီးသူရောက်လာပြီသူ fashion လို့ရောက်လာတာရှင်းလို့ရပြီဟုတ်နော်ဒီစင်းကြီးကိုရအောင်ဆွဲခေါ်လာအောင်ကျွန်တော်တို့ကဟုတ်ကဲ့နော်အဲ့မှာလည်းတကယ်ပြန်ခွဲကြည့်ဆိုရင်ဘာထပ်ခွဲလို့ရလဲintro ရေးရတယ်ပြီးတော့မှကျွန်တော် body ပုံစံရေးရတယ်အမျိုးမျိုးပေါ့နော်အပေါ်မှာ summary ရေးခဲ့ပြီးရေးခဲ့ပြီးသားရင် summary အောက်မှာဆိုတော့ intro ပုံစံမျိုးလေးကျွန်တော်တစ်ပတ်ရေးရတယ်အဲရေးပြီးသားတော့မှဘာရေးလဲကျွန်ကျန်အကြောင်းတစ်ခါအသေးစိတ်ရှင်းပြတယ်အဲအဲ့လိုမျိုးတော့ရေးရဆိုတော့အဲ့လိုအစစ်စစ်ရေးလို့ရတယ်နော်ဒါစာရေးနည်းပဲအကြောင်းအရပြီးလို့ရှိရင်ဘာထက်ရေးသင့်တယ်လဲဘာရေးသင့်တယ်လဲမသိသေးတဲ့လူတွေအတွက်နော်ကျွန်တော် suggestion လုပ်ပေးတာကကျွန်ကျန်အကြောင်းအရအသေးစိတ်ရှင်းပြမယ်ဘာပါမလဲအားနည်းချက်အားသာချက်ဖြစ်ပြရမယ်ဒီ busy ကိုတော့နဲ့သုံးမယ်ဆိုရင်ဘာအားနည်းချက်တော့ရှိတယ်နော်လူတွေကတော်တော်များကသူပစ္စည်းမှာဒီလိုအားနည်းချက်ရှိတယ်ဆိုရယ် suggestion ပေးရင်အဲ့ပစ္စည်းကိုကြိုက်တယ်ဟုတ်လားမညာဘူးလို့ယူဆတာဟုတ်ဟုတ်နော်အဲ့တော့အားနည်းချက်ကလေးထည့်ရေးပေးဒီ service ကတော့ဘာအားနည်းချက်ရှိတယ်ပြောနော်ဘူးပုံမှန်လေးပြောဒါမှမဟုတ် trick တော့သုံးမော်နော်ညာခိုင်းတာတော့မဟုတ်ဘူး suggestion ရှိရင် suggestion လုံးတော့မပြောနဲ့ပေါ့လေးငါးချက်လောက်တော့ပြောတော့ပါတယ်အားနည်းချက်ပါအားနည်းချက်ရှိတယ်ဒါမှမဟုတ်ဒီအားသာချက်ကြီးရှိတယ်ရှင်းပြလို့ရအောင်ရေးပေးရတယ်အကြောင်းရအောင်နော်ဒါ product လို့ဖြစ်ဖြစ် service ဖြစ်ဖြစ်ရေးချင်လို့ရေးမယ်ပြီးရင်ဘာဖြစ်လို့ကျွန်တော်အသုံးပြုသင့်တယ်ဘာဖြစ်လို့ရွေးချယ်သင့်တယ်ဆိုတာကိုလည်းရှင်းပြအောင်ဟုတ်အစမ်းမှရှင်းပြအောင်အဲ့ဒါလေးတို့ device စီလို့စဉ်းစားကြည့်ရရေးပါချာဟုတ်နော်အားလည်းအားလည်းဒီကြောင်းရေးဒီကြောင်းစီလို့ပဲဖြစ်ဖြစ်ရေးပြ device စီလို့ဖြစ်ရေးပြပထမတော့ဒီကြောင်းစီနဲ့စရင်းရင်းနဲ့အဲ့ဒီကြောင်းကနောက်ပိုင်းကျရင် device လောက်က AC ရေးတယ်ရေးတတ်သွားတယ်ဟုတ်နော်ပြီးဘာဖြစ်လို့အသုံးပြုသင့်တယ်ဘာဖြစ်လို့ရွေးချယ်သင့်တယ်ဆိုတာရှင်းပြတို့နော်ရေးမယ်ဒါလေးပါမယ်ပြီးလို့ရှင်promotion ချရတယ်ဆိုလို့ရှိရင်မူရင်းစင်းတော့ပါအောင်တဲ့တော်တော်များများလေနှစ်ပေါက်တော့ promotion ရှိတယ်တလားနော်အခု promotion ချထားပေးပါတယ်လို့ပြောတာ promotion ဟို promotion ကာလအနေနဲ့ဒီလောက်ဈေးနဲ့ပဲဝယ်ယူနိုင်ပါတယ်လို့ပဲရေးတဲ့ policy ပြောလိမ့်မယ်မူရင်းစင်းကဘယ်လောက်လဲလို့ပြောဟုတ်နော်အဲ့လိုမျိုးအဲ့တော့မူရင်းစင်းနဲ့ promotion ချရစင်းနဲ့ကောက်ကွက်ပေးပြသိရမယ်တချို့ကအဲ့လိုမဟုတ်ဘဲနဲ့ဒီ promotion ဆိုတဲ့လောအသုံးချပြီးတော့မူရင်းစင်းတန်းရောက်နိုင်များရှိအဲ့ဒါကြောင့်ကျွန်တော်ကပြောချင်တာက promotion ချရတဲ့မူရင်းစင်းပေါ့ပေါအောင်ရှိ standard quality standard ရှိအောင်ပြောတာနော်ပြီးတော့ after sale service အကြောင်းနေပါပါစေ after sale ဆိုတာက product မှာမဟုတ် service မှာလည်းရှိတယ်ဟုတ်ပါနော်ဆိုတော့ product ဆိုလို့ရှိရင်ဒီ PC ဝယ်သွားပြီးရင်နော်ဟိုတစ်လအတွင်းဒါမှမဟုတ်ရင်ပြန်လဲပေးတဲ့အကြောင်းတွေသူသိရမယ် warranty ပေးတာနဲ့ guarantee ပေးတာနဲ့လည်းရှင်းရမယ်အဲ့ဒါနားလဲနော် guarantee နဲ့ warranty နဲ့မတူဘူးဆိုတာလည်းသိရနော်ဟုတ်ပါနော် guarantee ပေးရဆိုကျွန်တော် PC ကဘယ်လိုကောင်းတယ်ဘယ်လိုအရေးချင်းတဲ့ပြည်စုံနဲ့ဘယ်အားအဆိုဆက်နဲ့ညီတယ်ဒါ guarantee โอเคเนาะ warranty ပါလေဒီပစ္စည်းကိုတော့တစ်လအတွင်းပြတ်ခဲ့ရင်ပြန်လဲပေးပါမယ်
ဘလိုလုပ်ပေးပါမယ်လဲပေးမယ်လို့ပြောမှာလားပြင်ပေးမယ်လို့ပြောမှာလားပြင်လဲပါလေလက်ခပေးရမှာလားเนาะပစ္စည်းဘိုးလက်ခအခမယ်လားပစ္စည်းဘိုးပေးလက်ခခံအကုန်ယူဇာသိအောင်ပြောပေးရတယ်ဒါမှယူဇာကကျွန်တော်တို့ trust ဖြစ်လာမှာโอเคเนาะအဲ့တော့ after sale service ဆိုလည်းအဲ့တိုင်းပဲလေ service ပေးတဲ့ဝန်ဆောင်မှုလည်းအဲ့လိုပဲသူကြီး service ယူပြီးသွားရင်လည်းပါတယ်ဒီ service ကိုခုခုချက်ခဲ့ရင်ဟိုဘာပြန်လုပ်ပေးမယ်ဒါမျိုးလေးတွေပေါ့เนาะအကုန်လုံးကျွန်တော်လိုအပ်တယ်ဟောเนาะပုံပြင်နေဆိုတော့ဒါ service ပေးတာလေတမျိုးအနေပုံပြင်နေဆိုပြင်ပြီးသွားလို့တပတ်တွင်း error ပြန်နေအလကားပြန်ပြင်ပြီးရတယ်ဒါမျိုးလေးတွေပေါ့ထိအောင်ကြီးပအောင်ကြီးရှိကိုရှိတယ်เนาะရှိကိုရှိတယ်လုပ်ငန်းတိုင်းမှာပစ္စည်းတိုင်းမှာအဲ့ဒါရေးရတယ်ဒီတိုင်းမှာလည်းခုမှရှိတဲ့သူငန်းနဲ့မတူတဲ့အားသာချက်ပါမယ်အဲ့ main point เนาะခုနကကွာပစ္စည်းရဲ့အားနဲ့ကြအားသာချက်ရေးရမလားရေးခဲ့တယ်ပြည့်ရှင်ဘာဖြစ်လို့အသုံးပြုတဲ့နယ်လို့ရေးခဲ့တယ်အဲ့မှာမှကိုကအမြင်နဲ့သူများနဲ့မတူတဲ့အားသာချက်တစ်ခုလူတိုင်းမှာရှိရှိအောင်လည်းလုပ်လို့ရတယ်ဒါ business technique ပဲသူများတို့ပြောတဲ့အားသာချက်အများကြီးရှိတယ်လူတိုင်းမှာဟုတ်ပါတော့အဲ့တော့အဲ့အားသာချက်တခုအဲ့ product အကြောင်းမှာထည့်ရေးပြီးလိုက်ကျွန်တော်ဒီ product ကတော့အားသာချက်တခုရှိတယ်ဒါတော်တော်များမှာမရှိတဲ့အားသာချက်ပါလေဒီအကြောင်းအားရှိတယ်အဲ့ဒါကြောင့်ဒါလေးတို့ပေါင်းထည့်ရေးလိုက်ဒါဆိုလို့ရှိရင်တော့တပိပိနဲ့ကျွန်တော်ဘာရေးရမလဲမသိဘူးဆိုတော့ဒီခေါင်းစဉ်လေးထွက်လာပြီပေါ့ဗျာအဲ့အကြောင်းလေးရေးလိုက်တယ်လူလူနေနဲ့ပုံနဲ့ဒီတစ်ပုဒ်ဖြစ်သွားတယ်နော်ဒီကတည်းကဘာပါမလဲ keyword ကလေးပါခုနပြောတဲ့ keyword ဆိုပါလေဟုတ်နော်သူအကြောင်းအရာကိုအဓိကတော့ဗျာအခုအလွယ်တကူ keyword ကိုထပ်ပြီးတော့ကြောပြပါဟေးဆိုလို့ရှိရင် DPC တခုကို user ခေါ်တဲ့အခေါ်ဝစကလုံးအသုံးလုံးအကုန်လုံးပေါင်းရေးလို့ပြောချင်တာတခါကျရင်ရှိရလေမျိုးပေါ်မှာခေါ်တဲ့နာမည်ကတစ်မျိုးဒီ DPC ကိုပဲနေရာခေါ်တဲ့နာမည်ကတစ်မျိုးဟုတ်နော်အဲတခါကျရလို့ရှိရင်လူငယ်တွေကြားထဲမှာခေါ်တဲ့နာမည်ကတစ်မျိုးအဲလိုနာမည်အကုန်လုံးကိုပေါင်းလေ CV ရေးသွားတာအဲ့တော့ keyword ခေါ်တယ်အဲ့တော့မှာဒါဆိုကြပါစို့DPC ကိုတနေရာမှာ A လို့ခေါ်တယ်တနေရာမှာဟို B နံပါတ်သုံးတယ်တနေရာမှာ C နံပါတ်သုံးတယ်ဆိုရင်ကျွန်တော် A နံပါတ်ကြီးပဲထည့်ပြီးယူသွားတယ်ဆိုလို့ရှင် B နဲ့ C နေရာမှာသုံးတဲ့နံပါတ်သမားဝင်ရှာရင်မတွေ့တော့ဘူးဟာအဲ့ဒါစီမရှိလို့ထင်ပါပေါ့ဆိုလိုချင်တာဒါပဲ main point ပေါ့အောင်ကြီးဒါပဲဟုတ်နော်အဲ့ဒါအဲ့လိုရေးလိုက်ပြီဆိုလို့ရှင်ကျွန်တော်ရဲ့ဒီ content ကြီးကဘာပြီးရော content body ကြီးပြည့်စုံသွားမယ်ဟုတ်နော်ပြည့်စုံသွားပြီတပိပိနဲ့ခဏခဏပြောရတော့ရေးကြည့်ပေါ်လာမယ်ရေးကြည့်ပေါ်လာမယ်တပြည့်ပြည့်စုံလာမယ်ပြည့်စုံလာပြီဆိုဘာဖြစ်လဲတပြည့်နဲ့ကျွမ်းလာပြီနောက်ကျရင်ကျွန်တော် format ချထားလိုက်တော့ကိုယ့်အကို format ဆိုတော့သဘောပေါက်လားမလားအခုကျွန်တော် post ဈေးမဲ့ဆိုရင်လေတော်တော်များသိတယ်မလား size ဆရာတယောက်ရဲ့အရေးသားအားပေါ်က size တဲ့တန်းနဲ့ဘယ်သူရေးဆိုတော့တန်းသိရလို့ပြောဘာလို့အဲ့ဒါသူ့ရဲ့ guideline ချပြီးတော့မလို့အခုကျွန်တော်ဒါ guideline ကိုတောက်ချောက်ရေးပေးလို့ကိုယ့်အရင်းရင်းနဲ့ကိုယ့်အကိုစဉ်းစားပါဗျာကျွမ်းရတဲ့အကြောင်းအရာအသေးစိတ်ရှင်းပြမယ်ပြီးလို့ရှိရင်အားနဲ့ကျအားသာချက်အောက်ဆုံးမှရေးမှလားရေးပေါ်ကိုယ့်ကိုစီလိုက်စီလိုက်တဲ့ဟာကြဘာရမလဲဆိုတော့ writing flow လေးတခုထွက်လာလိမ့်မယ်။အဲ့ထွက်လာတဲ့ flow ကိုနောက်ပိုင်းရင်းရင်းနဲ့ဖတ်ကြည့်လိုက်တဲ့ user ဖတ်ကြည့်လိုက်တဲ့တန်းသိရဒါသူဒါသူရေးရလက်ရာဒါစာရေးဆရာလည်းအဲ့တိုင်းပဲလေ။ဒီစာရေးဆရာရေးရလက်ရာတန်းသိရဘာလို့လဲဆိုတော့သူရင်းနေကြ flow ကြောင့်အဲ့လိုဖြစ်သွားမှာကိုယ်တိုင်လို့ဒါကကျွန်တော်ပါတဲ့ဟာရပြောတာဒါအစင်းလိုက်ရေးရမှာလို့ဆိုလို့ဒါကြီးပါတဲ့။အဲ့တော့ကိုယ့်ကို boarding နဲ့အောက်ချင်ကြတယ်။ Okay နော်။ဒါက body ကိုဒီလိုလေးကြီးလာဒါဆိုလို့ရှိရင် body ပြီးသွားပြီဆိုတော့ဘာကြံလဲ connect information ပေါ့ဒါကတော့ထည့်သက်တာပဲဟုတ်နော်အဓိကကဘာလဲလုပ်ငန်းလိပ်စာဖုန်းနံပါတ် email ဟောနောက်တစ်ခါ website address နောက်တစ်ခါပါလဲ hashtag ဟုတ်နော် hashtag ကိုကျွန်တော်များသုံးလာမလားသုံးတတ်တယ်အခုဆို hashtag ကဘာနဲ့ပြလဲအပြောင်းလေးနဲ့ပြသွားရင်နော်အရင်တော့အမဲနဲ့ပြရအောင်နော်အဲတော့ hashtag လေးနဲ့လုပ်ငန်းနံပါတ်လေးတစ်ခုတော့ရအောင်ထည့်ပေး hashtag ကတနည်းအားဖြင့်ပြောလို့ရှိရင်တူရစုပေးတာနော် keyword လို့လည်းပြောလို့ရတယ်ဒါပေမဲ့ကတူရစုပေးတာ post ခုမှာ hashtag ဆိုရပါဆိုကျွန်တော် post ဆုံးမှုရေးထားတယ်ဟိုကျွန်တော်က post ဆုံးမှုရှိတယ်အဲ့ post ဆုံးမှုကလူတယောက်စီကိုတစ်မျိုးစီသွားပြရတယ်ဒါဆိုလူတယောက်ကအဲ့ post ဆုံးမှုစလုံးတကယ်နဲ့မြင်နေတယ်ဆိုရင်ကျွန်တော်ဘယ်လိုပေါ်ဆောင်လို့ရလဲအဲ့ကိုကူညီပေးတာ hashtag ကဒီ post ခုမှာလည်း hashtag နဲ့ a လို့ရေးထားတယ် hash sign လေးထည့်လိုက်ရပြီနော်ဒါတော်တော်များသိပါကျွမ်းတယ် hash sign နဲ့ a လို့ရေးထားနောက် post ခုမှာလည်း hash sign နဲ့ a လို့ပဲရေးထားတယ်အောက်ဆုံးမှာရှိနေတဲ့ post တုံးစလုံးမှာ a လို့ရေးထားရဆိုရင် post number 1ကိုမြင်တဲ့ user ကကျန်တဲ့2တော့မမြင်ဘူးဆိုတဲ့အထောင်အဲ့ post number 1မှာပါတယ်အောက်က hash 3ကိုနှိပ်လိုက်တာနဲ့အဲ့1 or 2 or 3 or 10 စီကိုမြင်ပါစေ2တော့စုပေးလိုက်တဲ့သဘော2ရာစုတာအဲ့အဲ့လို tag လေးလည်းတော့အမြင်ကအောင်တော့မတုံးနဲ့တချို့တွေအမြင်ကအောင်အခု20လောက်ရှိရယ်တုံးတဲ့ tag အများကြီးရှိတယ်ပြုံရောရှိတယ်မရေးဘူးအဓိကတော့ပါတယ် format ကျွန်တော်ကဟို tag နဲ့ကိုယ့်ရဲ့လုပ်ငန်းနာမည်လေးပါပါစေအဲဒါဆိုရင်ကျွန်တော်အခုဘာသတိထားရအောင်လဲသိလားကိုယ့်ရဲ့ page မှာတင်တဲ့ postman သမီး postman သမီးထဲမှာ hashtag နဲ့ကိုယ့်ရဲ့လုပ်ငန်းနာမည်လေးရအောင်ထည့်ဟုတ်နော်
post ကအခု100ရှိတယ်ခုမှာ100လုံးမှလည်း hashtag တွဲထားတယ်ထားတော့ user တယောက်က post တစ်ခုပဲတွေးပါစေအောင်တော့ကျန်တဲ့69ခုကိုတွေးစေနိုင်တယ်အဲ hashtag လေးကြောင့်ဟုတ်နော်ထက်ပြီးရင်ဒုတိယ hashtag ဘာထည့်သင့်တယ်လဲအခုကြီးညာတဲ့ product service အကြောင်း hashtag လေးထည့်ဟုတ်နော် post ဆိုင်မှာတော့အကုန်တူအောင်မှာဘာတူအောင်လဲကုမ္ပဏီနာမည်ဒီ business name hashtag လေးတော့တူအောင်တော့ post ဆိုင်မှာမကွဲကွဲသွားမှာတော့ဘာကွဲပါမလဲအဲကိုကြညာတဲ့ product ကိုကြညာတဲ့ service အဲ့ hashtag name ကိုကွဲပါနောက်တစ်ခုမှတ်ထားရမှာနော် hashtag ကလုတ်တက်ပါတယ် hashtag က space ချလို့မရတော့သိတာနော်အဲကြောင့် space စားပါတော့လဲကျွန်တော် underscore တွေတုံးရတယ်ဟုတ်နော် underscore တွေပါအောင်တုံးတယ် dash တွေပါအောင်တုံးတယ်နော်အဲတော့ underscore တွေတုံးတော့ပြီးတော့ကိုတက်ဟို space ချသွားလို့ရှိဒါလေးပါအဲဆိုလို့ရှိရင်ဒါတော်တော်လေးကျွန်တော်တို့ရဲ့ဟို contact information ကဘာတွေပါမလဲသိပါပြီကျွန်တော်တို့သိရလေးဖုန်းနံပါတ်လေးစာ email address အကုန်ထည့်တဲ့ hashtag လေးထည့်ဒီလိုချင်း hashtag နဲ့ community ကြီးနော်ကျွန်တော်ပြောပြီအဲ့ဒါလေးကျွန်တော်ဖြည့်ရှာလာတယ်ဒါဆိုလို့ရှိရင်ကျွန်တော်ရဲ့ information ပြည့်စုံသွားပြီတော်တော်လေးပြည့်စုံသွားပြီနော်ရေးရတော့ရေးခြင်းပေါ့ဟောစာစကားနဲ့ရေးမလားစကားပြောဟန်နဲ့ရေးမလားဆိုလို့ဆိုကြပါစကားပြေဟန်နဲ့ရေးမလားဒါလေးတော့ရေးကြည့်နော်အဲ့တော့တည်တည်ဆဲဆဲစစ်စစ်ဆက် live ဖတ်တာတော့ရှားပါတယ်အဓိကတော့ information ကိုနက်နက်ဆက်ဆက်ပါအောင်တော့ရေးပေးတင်တာပေါ့ဒီလိုပုံစံလေးကျွန်တော်ရေးလိုက်ဒီနော်ဒါဆိုလို့ရှိရင်အဆင်ပြေပါအဲ့ဒါလို့ရှိရင်ကျွန်တော်ကတခြား product ရှိရင်နောက်ဆုံးမှာတခြား product ရှိတော့ပြပေးလိုက်တော့နော်ဥပမာကျွန်တော်ကအကြောင်းအရာရေးလိုက်မလားဒီ product အကြောင်းရှင်းပြရမလားရှင်းပြပြသွားပြီဆိုအောက်ဆုံးမှာမှ user ဒီထိရောက်လာပြီပဲကျွန်တော်မှာတခြား product တွေလည်းရှိပါသေးတယ်ဆိုတော့အကြောင်းနည်းနည်းလေးပေါ်ပြလိုက်ကျွန်တော်လေးမကုမှရှိတဲ့တခြား company ရဲ့ခေါင်းစဉ်လေးတွေနောက်တခြားရော service ခေါင်းစဉ်လေးကျွန်တော်ထည့်ပေးလိုက်ပြုချင်ပါတယ် product တက် corner photo မှာလည်းတွဲပြလို့ရတာနော်အဲ့လိုအကြောင်းအရာလေးရေးပေးလိုက်ဒါဆိုလို့ရှိရင်ဘာဖြစ်သွားပြီလဲကျွန်တော်တို့ရဲ့ကိုယ်နိုင်တဲ့ကုလုံပို့စုကုလုံပြည့်စုံသွားပြီပေါ့ဟုတ်ကဲ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ကလိုအပ်ချက်မရှိတဲ့ပုံစံတူဖြစ်သွားပြီလိုအပ်ချက်ကဘာပဲလဲသိလားပုံတွေတော့ကောင်းကောင်းလေးဖြန့်ကြည့်ကြရမယ်ပုံတွေကောင်းကောင်းတင်မယ်ဒါမှမဟုတ်ဗီဒီယိုကောင်းကောင်းတင်မယ်ဒါလိုအပ်ချက်ပေါ့ကျန်တဲ့လိုလိုအပ်တဲ့အခြေခံအချက်လက်ဒါအခြေခံအချက်လက်အကုန်လုံးဒီမှာကျွန်တော်တို့ပြောလို့ပါသွားပြီဟုတ်နော်အဲအဲ့ဒါလေးရှိပါပြီဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ဒီဟို content creation mind ကတော့တော်တော်များများတော့ idea ရသွားလိမ့်မယ်လို့ယူဆတာပါ